မှဦးဆုံးလှမ်းလာနေတဲ့စုံတွဲလေးတွေရဲ့ဝဆုံကတော့ဖလမ်းမြို့နယ်အတွင်းမှာနေထိုင်ကြတဲ့ဇဟောင်းမြို့နယ်စုတို့ရဲ့ရိုးရာဝဆုံဖြစ်ပါတယ်စာဟောက်ချင်းအမျိုးသမီးတွေစောင်းတဲ့ခေါင်းဆောင်ပါဆိုရင်ထူးခြားလှပါတယ်ခေါင်းဆောင်ကိုဖြူစုကြက်တူရွေးအတောင်ကျိတ်စိပို့တောင်မရဲ့အတောင်စတာတွေနဲ့အလှဆင်ပြုလုပ်ထားပါတယ်ခပတ်ကိုတော့လွန်ကားလို့ခေါ်ပြီးအောက်ဆုံးမှာပတ်ထားတဲ့ခင်းသေးကိုတော့ခေါင်းလောင်းလေးတွေနဲ့ตีกงอลาสินทาราဖြစ်ပါတယ်ဒေါမီရဲ့อลาสินပြုလုပ်ထားပြီးတမူထူချာလှပတဲ့စုံတွဲလေးရဲ့ပုံကတော့ဖလမ်းမြို့နဲ့အတွင်းမှာမိတင်းနေထိုင်ကြတဲ့လိုက်စုံရိုးရာဝဆုံဖြစ်ပါတယ်အခုကပ်ပြနေတဲ့ကားကွက်ကတော့အောင်ပွဲခံအကဖြစ်ပါတယ်ရှေ့ခက်ချက်မျိုးသားတွေဟာအမဲလိုက်လို့တားကောင်ရလာရင်အောင်ပွဲခံလေးရှိကြပါတယ်ခုမြင်နေရတဲ့ချစ်စရာစုံတွဲလေးတွေရဲ့ဝတ်စုံကတော့တာရှုံးရွာဝတ်စုံဖြစ်ပါတယ်တာရှုံးမြို့နယ်စုဟာဆိုလို့ရှိရင်လေဖလန်းမြို့နယ်အတွင်းမှာအဓိကမိတင်းနေထိုင်ကြပါတယ်မြင်တွေ့ရတာကတော့ကျမတို့ချင်းတိုင်းသားတွေရဲ့ရိုးရာဓလေ့တစ်ခုဖြစ်တဲ့စုံထောင်းနေတဲ့ဟန်ပန်လေးပဲဖြစ်ပါတယ်။အမျိုးသားကထောင်းနေတဲ့အချိန်မှာအမျိုးသမီးကဘေးကနေစပါးပြောင်ဘူးများအပြင်သို့ဆင်မသွားအောင်ဝိုင်းဝန်းကူညီပေးနေတဲ့ဟန်မူရာလေးပဲဖြစ်ပါတယ်။ဒါရှင်ချင်းအမျိုးသမီးတွေမှာပဲတွေ့ရတတ်တဲ့ခပဟာဆိုလို့ရှိရင်ခယုတိကွာစာရတွေနဲ့အလှဆင်ပြုလုပ်ထားပါတယ်အခုထွက်လာနေတဲ့ထူခြားတဲ့ဥဆုံးလေးကတော့ Lantern ရိုးရာဝတ်စုံဖြစ်ပါတယ်ဖလမ်းမြို့နယ်အတွင်းမှာမိတင်းနေထိုင်ကြတဲ့လန်ထရင်ချင်းမျိုးနွယ်စုတို့ရဲ့ရိုးရာဝတ်စုံဟာဆိုရင်အခြားချင်းတိုင်းရင်းသားတွေရဲ့ဝတ်စုံနဲ့မတူဘဲတမူထူးခြားလာပါတယ်
ไล่เพลลุนลาเรส่งด้วยลีสไลน์เนี่ยหมายว่าสินทายว่าส่งการ์ฟแลมอยู่ในด้วยมามีดีในทางจาเรควอลซิมอยู่ยาว่าส่งไม่พิบาร์เรမြင်နေရတဲ့ချစ်စရာချင်းယိုရာဝတ်စုံလေးကတော့ထာတော်ယိုရာဝတ်စုံဖြစ်ပါတယ်ထာတော်တွေဟာစကိုင်းတိုင်းဒေသကြီးအထက်ပိုင်းတမူးမြို့နယ်နဲ့ချင်းပြည်နယ်ဘက်မှာဆိုရင်တော့တိရိမ်မြို့နယ်နဲ့တွန်းဆန်မြို့နယ်အတွင်းမှာမှီတင်းနေထိုင်ကြပါတယ ခုပြသနေတဲ့ဝတ်စုံကတော့ဖလန်းမြို့နယ်အတွင်းမှာမှီတင်းနေထိုင်ကြတဲ့စင်မျိုးရာဝတ်စုံဖြစ်ပါတယ်ခုထူးခြားလာတဲ့ဝတ်စုံတွေကတော့တပုံးရိုးရာဝတ်စုံပဲဖြစ်ပါတယ်တပုံးမြူနဲ့စုဟာဆိုလို့ရှိရင်ဖလန်းမြူနဲ့အတွင်းမှာအဓိကမှီတင်းနေထိုင်ကြပါတယ်ဖြူဖြူစင်စင်အဖြူရောင်လေးနဲ့လှမ်းလာနေတဲ့ဝတ်စုံလေးကတော့ချင်းပြည်နယ်တိရိမ်မြို့နယ်တွန်းဆန်မြို့နယ်နဲ့စကိုင်းတိုင်းဒေသကြီးကလေးမြို့နယ်တွေမှာနေထိုင်ကြတဲ့တိရိမ်ရိုးရာဝတ်စုံဖြစ်ပါတယ်
ရင်ကိုအေးမြစေတဲ့အစိမ်းရောင်တန်းတဲ့တီဝတ်စုံလေးကတော့ချင်းပြည်နယ်ဖလန်းမြို့ရဲ့အတွင်းမှာမိတင်းနေထိုင်ကြတဲ့ဇာညက်ကျိုးရဝတ်စုံဖြစ်ပါတယ်ကြာလှပတဲ့ဆလွေနဲ့ထွက်လာနေတဲ့ဝတ်စုံလေးကတော့ငွန်ညိုးရဝတ်စုံဖြစ်ပါတယ်ငွန်ညိုးရဲ့စုတွေဟာဖလန်းမျိုးနဲ့အတွင်းမှာမိတင်းနေထိုင်ကြပြီးငွန်အမျိုးသမီးတွေဝတ်တဲ့ဆလွယ်ကိုတိတ်ဆိတ်နဲ့တီကုံပြုလုပ်ထားပြီးဆလွယ်ရဲ့အစွန်းမှာပိုးတောင်မာရဲ့အခွန်တွေနဲ့အလှဆင်ထားပါတယ်အခုထွက်လာနေတဲ့အဖြူရောင်စွန်တွဲလေးတွေရဲ့ဝတ်စုံကတော့ကွာလငိုရူရဝတ်စုံဖြစ်ပါတယ်ကွာလငိုအမျိုးသမီးတွေရဲ့ခေါင်းဆောင်ပါဆိုရင်လေဖြူစုကြက်တူရဲ့အတောင်ကျိတ်စိပိုးတောင်မာရဲ့အတောင်စတာတွေနဲ့အလှဆင်ပြုလုပ်ထားပါတယ်ကျန်တန်ရင်သာရိုးရာဝတ်စုံများမပြတ်ပြတ်အောင်အမျက်တနိုးတံပိုးထားထိမ့်သိမ့်တက်စီရန်နဲ့ယနေ့ခေတ်လူငယ်လူရွယ်များအားလုံးပြန်လည်သိရှိနိုင်စေရန်တန်ရင်သာအချင်းချင်းတဦးနဲ့တဦးရိုးရာယဉ်ကျေးမှုတွေကိုသိရှိနားလည်တံပိုးထားတက်စီရန်တင်ဆက်လိုက်ရပါတယ်ရှင်